皆さん、もしあなたが学業のことで心配している人なら、このビデオ、このおすすめの映画はあなたのためのものです。はい、皆さん、はじめまして、Japanese Library Now ページへようこそ。これは私のページの最初のビデオですから、緊張しています。よろしくお願いします。はい、このビデオの最後では、おすすめの映画を紹介すると思っています。なので、ぜひ最後まで見てくださいね。まずはじめに自己紹介させてください。私の名前はナオミアオです。今年18歳になります。私は2023年7月に GLPD安全レベルに合格しました。私は2018年からずっと日本語に興味があって勉強したいと思ったのですが、時間がなかったので、自分で YouTube から勉強しました。だけど、2020年から先生に習い始めました。この4年間では、いろいろなことがあって、数ヶ月試験、日本語の勉強を中断したこともありました。はい、でも私は2022年に安全レベルの勉強を終えるので、私の母は、ナオミちゃん、ブログとかページとか始めてみたらどう？私は母に言われました。だけど、その時私は本当忙しかったので、始めることができませんでした。だけど、今年決めました。これから私のページに塩1コンテンツを作成するつもりです。どんなブログとかコンテンツを作成するかちゃんと言えませんね。だけど、私のページを楽しみにしていてほしいです。よろしくお願いします。じゃあ、今は私がおすすめたい映画を教える時間と思います。はい、皆さん、もしあなたが学業のことで心配している人なら、このビデオ、このおすすめの映画はあなたのためのものです。はい、皆さん、横浜流星を知っていますか？私の彼氏です。Wait a minute!このおすすめの映画は横浜流星の有名な映画の一つです、はい、映画の名前は初めに恋をした日に読む話です、はい、ちゃんと説明したいのでミャンマー語で話させてください。제가곧레코멘피아의장인아후와지지역비디비가사피비어와아마트가사네피제이저러디지번사노체전화이마피메드레시야로ဒီကောင်ကိုကြည့်လိုက်မယ်ဆိုရင် listening တွေလည်းကောင်းကောင်းမယ်ပြီးတော့ပျော်စရာလည်းကောင်းမယ် motivation လည်းရစီမယ်လို့ထင်နေတဲ့ဒါဒီအောင် recommend ပေးရပါတော့ဆိုတော့ now quality car ကို2021မှာကြည့်ခဲ့တယ်3ခါလောက်ကြည့်ခဲ့တယ်3ခါလောက်ကြည့်ခဲ့ပြီးတော့ပြောမယ်ဆိုရင်ဒီမနှစ်ကဒီ GED ဖြေခံရေးအချိန်တောက်လျှောက်ပါပေါ့နော်ဒီကားကြောင့်တွေးပြီးတော့အော်ငါဒီရုပ်ရှင်တွေကကျုံးခုလိုဖြစ်သွားတယ်ငါတို့ဒုက္ခပဲဆိုရဲအတွေးပေါ့နော်အဲ့ pressure ရဲ့အရင်ကိုများတာပေါ့နော်ဆိုတော့ဘာကြောင့်လဲဆိုတော့အခု review မှာပြောပြပေးပါမယ်။ဆိုတော့ဒီကားကဒီဂျွန်ကိုဟာရမီဂျွန်ကိုဆိုတော့ဒီကောင်မလေးကဒီပြောမယ်ဆိုရင်အသက်36ရယ်သူဒီမူလာနဲ့နေစားပြီးတော့အထက်တန်းထောက်လျှောက်ကစာရင်းတော့တယ်။သူကဝင်ခွင့်ခက်တဲ့ဒီ Tokyo University ကိုရှောက်တဲ့အချိန်မှာကြောက်သွားတဲ့အချိန်မှာသူဘွားတော့သူ့ကိုဆွေးထားပလန်ကိုပျောက်သွားတယ်ပေါ့။ဘာလို့အမေဆွေးထားပလန်လို့ပြောလဲဆိုတော့သူကသူဖြစ်နေတဲ့ဝါသနာအိမ်မှာဘာလို့ဘာမှမသိပါဘူး။ဒီတိုင်းမစားရတဲ့လုပ်ခဲ့တာမျိုးဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ကြောက်သွားပြီးတော့သူဒီတိုင်းမှာဒီဆယ်စနစ်တစ်ခုလောက်လုံးဝထောက်လျှောက်အလုပ်ပြုတ်လိုက်နေဘဝယူတန်နီယာလေးညာပေါ့နော်အဲ့ဒီအချိန်မှာဆယ်ကျော်တက်ကောင်လေးဖြစ်တဲ့ယူတီဆိုတဲ့ကောင်လေးကဒီယူကိုဟာမန်ကြီးစီပေါ့နော်ဖက်ရှင်ခါရရှိဆိုတော့ဆိုတော့အဲ့ဒီယောက်ကအဲသူကဒီအလယ်တန်းကထောက်လျှောက်စာမလုပ်တော့တယ်သူစာမလုပ်တဲ့သူကဒီလူနဲ့တွေ့ပြီးဒီဒီဂျွန်ကိုနဲ့တွေ့ရတဲ့အချိန်မှာသူကအဲစတွေ့ရပုံစံကသူဒီခရီးမျိုးစုံနဲ့ခရီးမျိုးစုံနဲ့ဆိုတော့သူလည်းစိတ်ဝင်စားတဲ့အနေနဲ့ဒီဟာရမီကိုပေါ့နော်ဂျွန်ကိုကိုစာတင်ခိုင်းခဲ့တယ်အဲ့ဒါအပြင်သူကထိုးတိုက်တဲ့ကတူဝင်ဝင်ခတ်တဲ့ဟာပေါ့ရအောင်လုပ်မယ်ဆိုပြီးသူကပြောတယ်ဆိုစဉ်းစားကြည့်တယ်သူတော့စာမလုပ်လာတဲ့သူကဘယ်လိုလုပ်ဒီလိုတက်တဲ့သုံးမျိုးဝင်နိုင်မလဲအောင်မလားပေါ့ဒါကတော့ရုပ်ရှင်တွေမှာဆက်တွေ့ကြည့်လိုက်ကြပါဆိုတော့သူတို့နှစ်ယောက်ဆက်ဆံရအောင်ဘယ်လိုတွေဖြစ်လာမလဲဒါလည်းရရှိနေပါတော့အဆုံးမစားဖို့ကောင်းပါတယ်ဆိုတော့
ပြောချင်တာကတော့နာအိုမီတွင်းမီယာတိကားကိုကြည့်ပြောပါတော့။ခါကြရင်ကိုလုပ်ထားတဲ့ plan ကြီးရလုံးဝကျသွားတဲ့အချိန်မှာဒီတိုင်းပဲရေစုံမျိုးပြီးတော့နေနေမဲ့အစားဒီလမ်းတခြားနီလန်းရှာကြည့်ရမျိုးနီလန်းကိုမတွေ့ရင်တော့မှဒီတိုင်းပဲတလန်းမတလန်းရှောက်သွားရင်ဒါဒီဘယ်လိုပြောမလဲတခုမဟုတ်တခုကတော့တွေ့လာမယ်တော့ထင်တာပဲ။ဘယ်လိုပြောမလဲနောက်တော့ဒီလမ်းအိမ်တခုအိမ်ကိုရှာရဲဒါပေမဲ့လမ်းမှားနေဒါပေမဲ့လမ်းမှားနေပဲဒီနေမှာရက်ထားလို့မရပဲ။ဆက်သွားနေပြီးတော့လမ်းကိုရှာနေရမှာပဲ။အဓိကဆက်သွားနေဖို့ပဲလိုတာပါပြီးတော့ဒီမှာစေကျုံးကိုဆိုတကယ်တကယ်ဆိုသူဒီအတိတ်ခင်းမှာပြိမိနေရလို့ပြောလို့ရတယ်နောက်တော့မှဒီယူဒီနဲ့တွေ့ပြီးတော့မှသူလည်းအလုပ်ကိုပြန်ပြီးကောင်းကောင်းသေချာလုပ်ဖြစ်ပြီးတော့အဆင်ပြေလာပါတော့အဆင်ပြေလာတာဖြစ်တော့ကံကိုစမ်းအောင်တက်ခဲ့တာပေါ့နော်ဒါဆိုသူရဲ့ဒီယူဒီချောင်းနဲ့ဒီသူရဲ့ဒီအထက်တန်းကသူရဲ့ဟာဆုခွေဒီချုံးနဲ့လည်းပြန်တွေ့ရတယ်ပြီးတော့နောက်ထပ်သူ့ကိုအမြဲလို့စပို့လုပ်ပေးနေတဲ့အဲကောင်လေးတယောက်လည်းရှိရပေါ့နော်သူတို့လည်းဒီအတန်းမဟုတ်ပါပဲဆိုတော့အဲ့လိုမျိုးဆိုတော့အမှဒီ၃ယောက်နဲ့သူနဲ့ကံရောဆံရောတက်တဲ့ကားလေးဆိုလည်းလည်းမမှားပါဘူးဆိုတော့ပြောပါစေဒီမှာဆိုရင်ဂျုံကိုနဲ့နာအောင်နဲ့တူရဲ့ချက်ကနာအောင်ကိုလည်းနည်းနည်းအတိတ်ထဲမှာနည်းနည်းပြိမိရပြောလို့ရတယ်တခါကျအမှားရပိုင်းလည်းလုပ်ပြီးသွားရင်ဆိုတော့ဒါပေမဲ့အဲ့လိုမျိုးနေနေမယ်ဆိုရင်တော့ဂျုံကိုလိုမျိုး၁၀နှစ်၂၀လောက်ကြီးလို့ဖြစ်သွားမှာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာကိုကဆက်ပြီးတော့သွားနေမယ်ဆိုရင်တော့တကူမဟုတ်တကူကောင်းတာလေးဖြစ်လာနိုင်မှာပဲလေဆိုတော့နောက်တစ်ခုဒါပထမတစ်ချက်တူတာပေါ့နော်ဒီတစ်ချက်ကတော့နောက်ကလည်းသူကလည်းဒီတောင်းပြီးပြီးတော့ maybe ရိုးရိုးတက်ကတူပါရတဲ့ဟင်တက်ခင်မှာပေါ့နော်ဒါကတော့မပါပါဘူးမြင်အဲ့မှာပြီးတော့သူဒီဆီယာမလှုပ်လိုက်ပြုတ်လိုက်လှုပ်လိုက်ပြုတ်လိုက်ပေါ့ဆိုတော့ဒါနောက်နဲ့တူပြရရနောက်လည်းအပြင်မှာအခုဆီယာမပြန်လှုပ်နေရဆိုတော့ပေါ့နော်ဆိုတော့အဲပေါ်ရဲ့ရုပ်ရှင်မဟုတ်ပြီမဲ့ပေါ့ပြောမရလေကိုကျိုးသားနေမှာဆိုဂျုံကိုဟာရုမဂျုံကိုလိုမျိုးနော်ဒီကံကိုစံကိုတက်လာအချိန်မျိုးရင်းနဲ့ဂျုံကောင်းဂျုံနိုင်မှာပါဆိုတော့ဟဲ့ဒါကတော့ဒီနေ့အတွက် review လေးပေးပြီးတော့ပြောပြပေးခြင်းဒီ video လုပ်လိုက်တာလေးပါဆိုတော့နောက်ရက်ဒီမှာလည်းဒီထပ်ပို့ပြီးတော့ခေါ်ဒီရုပ်ရှင်မဖြစ်ဒါမို့အကျိုးရှိစေတခြားသောဂျပန်နာလည်းပတ်သက်ပြီးဖြစ်ဖြစ် video လေးလုပ်ပြီးတင်ပြီးသားမှာဖြစ်တဲ့အတွက်ဒီနာဝရဲ့ page လေးကိုလည်းlike and follow လုပ်ပြီးတော့ YouTube မှာလည်း subscribe လုပ်ပြီးသားကြပါလို့ပြောချင်ပါတယ်ဆိုတော့ hey ဆိုတော့နောက်ကြပါဆက်ပြီးတွေ့ကြပါမယ်ဆိုတော့見てくれてありがとうございます じゃあまたね